အပျော်လိုက်စားပြီးရက်ဘလောက်ကြာမှအိတ်ရှိုင်ဘီပိုးကိုစစ်သင်မှာတလဲတဲ့မိုင်လန်အိတ်ရှိုင်ဘီစက်တက်စ်နဲ့စစ်ကြည့်လို့ရပါသလားတဲ့ဒီနေ့မှာတော့မိုင်လန်အိတ်ရှိုင်ဘီစက်တက်စ်ရဲ့အကြောင်းလေးကိုပြောပြပေးရင်းနဲ့အိတ်ရှိုင်ဘီAIDS နဲ့ပတ်သက်ပြီးတော့မေးထားကြတဲ့မေးခွန်းလေးတွေကိုပါပြန်ပြီးတော့ဖြေပေးသွားမှာပဲဖြစ်ပါတယ်ကျမကတော့မပွင့်ပြင်ဝင်ပါစေဝါပညာရှင်ဖာမ
Mylan HIV septet sura ba le sura bo no ma ti te ne tu ri twe a chou li pyo pya pi ya me so lo shi ye di Mylan HIV septet sura ga HIV yoga po shi ma shi go aim ma de a lwe de ku sit lo ya de di innovative design septet spe phit ba de 15 minute ne go a phi ti ya de di ya la de a phi ga le 99.8% ti ja de CE qualified WHO pre qualified phit ba de tu ga rapid test kit တော့မဟုတ်ဘူးဒီအက်ကပေါ့နော်အထင်းထဲမှာတစ်ခါလေးပါပြီးသားဖြစ်တဲ့အတွဲကြောင့်မလို့ယောဂါပြည့်နှံ့တာဒီဘာတွေဖြစ်မှာ ਉਹ စိုးရင်စရာမလိုပါဘူးစစ်တဲ့အခါမှာလည်းသွေးအများကြီးမလိုဘူးသွေးထည့်ပြီးသွားလို့ရှိရင်ဒီဒိုင်လူးလန့်လို့ခေါ်တဲ့အရေကိုပေါ့နော်ထည့်ရတဲ့ပုံစံကလည်းလွယ်ကူပါတယ်ကိုယ့်ဟာကိုယ်အိမ်မာရင်ပေါ့နော်လွယ်လွယ်ကူကူပော့ပော့ပါပါလေးစစ်လို့ရတယ်ဒီမိုင်လန်ကလာတယ်ပေါ့နော် HIV septet လေးပဲဖြစ်ပါတယ်အကယ်၍ဘလို့ရလေဆိုတာကိုအတိအကျသိကျင်တဲ့သူတွေအတွက်ကွန်မန့်မှာယင်တခါပြောပြပေးဘူးတဲ့ post လေးရဲ့ link လေးကိုလည်းပေးထားတဲ့အတွက်ကြောင့်မလို့အဲ့ကနေတဆင်သိရှိနိုင်ပါတယ် Mylan HIV status အကြောင်းပြောပြီးတော့ကြတော့ဒီ HIV AIDS နဲ့ပတ်သက်ပြီးတော့ပေါ့နော်မေးထားကြတဲ့မေးခွန်းလေးတွေကိုစပြီးတော့ဖြေပေးပါမယ်ပထမဆုံးမေးခွန်းလေးကတော့ HIV ကနေတဲ့ AIDS ကိုပြောင်းဖို့တဲ့အချိန်ဘယ်လောက်ကြာပါသလဲတဲ့ HIV ကနေIDS ကိုပြောင်းဖို့ဆိုလို့ရှိရင်10နှစ်ကနေ15နှစ်အတွင်းဒါမှမဟုတ်အဲ့ဒီထက်ပိုပြီးတော့လဲကြာနိုင်ပါတယ်မကူတာပဲနဲ့နေမယ်ဆိုလို့ရှိရင်တော့ဒီခုခံအာဟာရပေါ့နော်ကြာစင်းမှုကမြန်မြန်နဲ့ပြင်းပြင်းထန်ထန်ဖြစ်နိုင်ပြီးတော့အရန်ကိုစိုးဝါတဲ့ AIDS ကိုပြောင်းသွားမှာပဲဖြစ်ပါတယ်ဒုတိယမိခွန်းလေးက AIDS လက္ခဏာတွေကတဲ့ဘယ်လိုမျိုးလဲတဲ့ AIDS လက္ခဏာတွေဆိုတာကဒီအလင်းအမြန်ပေါ့နော်ကိုယ်အလေးချိန်ကြာစင်းမယ်မကြခဏပြန်ပြန်ပြီးတော့ဖျားမယ်ညာပဲဆိုလို့ရှိရင်ချွေးတွေကတအားထွက်မယ်အကြောင်းရင်းရှာမရပဲနဲ့လူကတအားပြင်းမှန်းမယ်ဒီလေပင်တို့ချိုင်းကြတို့ပေါ့နော်ပေါင်ကြံတို့မှရှိတယ်ဂလင်းစေကကာလကြာရှည်စွာရောင်ရမ်းနေမယ်တပတ်တဲ့တပတ်တဲ့လည်းပို့ပြီးတော့ဝင်းလျှောမယ်ဗစက်နဲ့ဒီမျိုးခွားအင်္ကာတွေမှာအနာတွေဖြစ်မယ်နမိုနီယာအဆုတ်ရောင်ဖြစ်မယ်အနီးအညိုပန်းရောင်ခရမ်းရောင်စတဲ့အကွက်ဒီအရေပြားအောက်တို့ပေါ့နော်ဗဇက်တို့နှာခေါင်းတို့မျက်ခွန်တွေပါဖြစ်မဲ့မျက်ညံကပျောက်ဆုံးပြီးတော့စိတ်သက်ကြမယ်တခြားအာယုံညှိုးဆိုင်ရာပြဿနာတွေလည်းရှိလာနိုင်တယ်ဒီ AIDS ကိုကူးပြောင်းပြီးဆိုလို့ရှိရင်ဒီခန္ဓာကိုယ်ရဲ့ပေါ့နော်ခုခံအားစနစ်ကလုံးဝပျက်စီးသွားပြီးတော့ဒီရှိရှိသမျှပေါ့နော် infection တွေကကူးလွယ်မဲ့ကင်ဆာတွေဖြစ်မဲ့ TB ဖြစ်မဲ့စတာတွေဖြစ်နိုင်ပါတယ်နောက်မိခွန်းလေးတစ်ခုကတော့အော်ဒါကမိုင်လန်နဲ့ပတ်သက်ပြီးမေးတာပေါ့နော်မိုင်လန် HIV septet ကိုတဲ့ဘယ်မှာဝယ်လို့ရနိုင်ပါသလဲတဲ့မိုင်လန် HIV septet ကိုရွှေအိုးဆေးဆိုင်တိုင်းမှာဝယ်ယူလို့ရရှိနိုင်တယ်လို့တခြားဆေးဆိုင်တွေမှာလည်းအလွယ်တကူဝယ်ယူလို့ရရှိနိုင်ပါတယ်ပြီးတော့ RTCL မြန်မာ Facebook page နဲ့ RTCL ရုံးတွေမှာလည်းတိုက်ရိုက်ဝယ်ယူလို့ရရှိနိုင်ပါတယ်နောက်မေးခွန်းလေးတစ်ခုကိုဆက်ပြီးတော့ဖတ်ပါမယ်နောက်မေးခွန်းက HIV ပိုးရှိတဲ့သူနဲ့တစ်ချိန်မှားဘူးအနေ HIV ပိုးကူးစက်နိုင်ပါသလားတဲ့ HIV ပိုးရှိတဲ့သူနဲ့အတူနေမယ်ဆိုလို့ရှိရင်တော့တေချာဂရုမစိုက်ဘူးမကာကွယ်ဘူးဆိုလို့ရှိရင်တော့ HIV ပိုးကကူးစက်နိုင်ပါတယ်နောက်မေးခွန်းတစ်ခုက PREP ပြစေးတောက်နေရတဲ့သူနဲ့အတူနေရင် HIV ပိုးကူးနိုင်ပါသလားမကူးအောင်ဘယ်လိုနေထိုင်ရမလဲတဲ့PREP လို့ခေါ်တဲ့ပြစေးတောက်နေရတဲ့သူနဲ့အတူနေမယ်ဆိုလို့ရှိရင် HIV ပိုးမကူးစက်နိုင်ပါဘူး။နောက်မိခွန်းတစ်ခုက HIV သံတရားရှိသူလူနာမှာစီးကျိုစစ်ထားတဲ့သွေးပေနေတဲ့ tissue အစားအရက်ပြန်အစား test strip ပြားတို့ကိုကင်မိလျင် HIV ပိုးကူးစက်နိုင်
HIV လူနာမှာစီးကျိုစစ်ထားပြီးတော့ဗောနော်သွေးပင်နေတဲ့အရာတွေကိုထိမယ်ဆိုလို့ရှိရင်ပိုးကူးနိုင်လားဆိုလို့ရှိရင်ကူးနိုင်ပါတယ်အဲ့ဒါကလည်းကိုယ်မှာရှာရတို့ပြဲရတို့အချစ်ရတို့ရှိရဆိုရင်ကူးနိုင်တာဗောနော်အဲ့လိုမျိုးကိုယ်လက်မှာပေါက်ပြဲပြန်ရမရှိဘူးဆိုလို့ရှိရင်တော့တော်ရုံမကူးဆက်နိုင်ပါဘူးအဲ့လိုကူးဆက်တယ်ဆိုတာကဒီ broken skin ကနေတဆင်ကူးဆက်နိုင်တာပါခဲနောက်မေးခွန်းတစ်ခုကိုဆက်ဖတ်ပါမယ် HIV ရှိတဲ့သူညှက်ထားတဲ့လက်သေးညှက်နဲ့ညှက်မိရင်ကူးနိုင်ပါသလား HIV ပိုးကလက်သေးညှက်မှာကပ်နေနိုင်ပါသလားဘယ်နှစ်ရက်အထိနေနိုင်ပါသလဲတဲ့လက်သေးညှက်ကနေကူးနိုင်လားဆိုတော့ကြတော့ဒီ HIV ပိုးကပေါ့နော်အပြင်မှာအကြာကြီးမနေနိုင်ပါဘူးဒါပေမဲ့ဒီလက်သေးညှက်မှာပေါ့နော်ပိုးရှိတဲ့သူရဲ့သွေးထွက်သွားတာကနေတဆင့်ပေါ့နော်ဒီကိုယ့်ရဲ့အရေးပြားမှာပေါက်ပြင်းနေရမျိုးရှိတယ်ဆိုလို့ရှိရင်တော့ကူးဖို့ရ risk တော့ရှိပါတယ်အဲ့ဒါကြောင့်မလို့အဲ့လိုမျိုးသွေးထွက်နိုင်ခြေရှိတဲ့ပေါ့နော်ထိခိုက်နိုင်တဲ့လက်သေးညှက်တို့ကပ်ကြီးတို့စတာတွေကိုအတူမျှဝေပြီးတော့မတုံ့ဆွဲသင့်ပါဘူးအဲဒါပေမဲ့လည်းအဲ့လိုပစ္စည်းတွေကိုဒီ echo 70-90%မှာစိန်ပြီးတော့ပိုးသက်မယ်ဆိုလို့ရှိရင်တော့ရှားနိုင်ပါတယ်နောက်ထပ်မိခွန်းတစ်ခုက HIV ပိုးရှိတဲ့သူနဲ့တမိုးအောင်နေထိုင်ရင်ဘာတွေတည်ထားဖို့လိုအပ်ပါသလဲတဲ့ဒီမိခွန်းလေးကအရန်ကိုကောင်းပါတယ်အားလုံးနဲ့လည်းသက်ဆိုင်တဲ့အတွေ့အကြုံမလို့တေချာလေးဖြည့်ပေးပါမယ် HIV ပိုးကထွက်တဲ့အရေးစအိုးအားထွက်တဲ့အချီအချွဲနဲ့နှုတ်ရီတို့ပဲဖြစ်ပါတယ်တတွေးတို့ချွေးတို့စီးတို့ပါတော့ဗောနော်ဒီကူးဆက်နိုင်လောက်တဲ့ပမာဏကမပါပါဘူးဒါကြောင့်မလို့နေစဉ်ထိတွေ့မှုတွေကနေပြီးတော့မကူးနိုင်ပါဘူးတအိမ်ထဲမှာအတူနေရမျိုးအဖွဲ့အစည်းတစ်ခုထဲမှာအတူရှိရမျိုးပုံမှန်ထိတွေ့ဆက်ဆက်နေရတာမျိုးဆိုလို့ရှိရင်ဒီနန်းဆက်ကျွယ်လိုဟာမျိုးဗောနော်အမျိုးဆိုလို့ရှိရင်တော့အ
ကိုရေသုံးပစ္စည်းတွေဖြစ်တဲ့ပေါ့နော်ဂရိတာတို့သွားတိုက်တန်းတို့နဆွဲနကတ်တို့ပေါ့နော်လက်သေးညက်တို့ပေါ့နော်စတာတွေကိုမျှဝေပြီးတော့မသုံးဆွဲသင့်ပါဘူးတကယ်လို့ဒီခန္ဓာကိုယ်ကပေါ့နော်အရည်တမျိုးမျိုးနဲ့ထိတွေ့ရမယ်ဆိုလို့ရှိရင်တော့ လက်အိတ်ပေါ့နော်ရာဘာလက်အိတ်လိုဟာမျိုးဝစ်စင်ပြီးမှကင်တွေရပါမယ်ပြီးလို့ရှိရင်လည်းလက်ကိုပေါ့နော်ဆက်ပြားနဲ့တည်တည်ချာချာလေးစီကြောတန်ဆင်ပေးသင်ပါတယ်နောက်မေးခွန်းလေးကအပျော်လိုက်စားပြီးရက်ဘလောက်ကြာမှအ HIV ပိုးကိုစစ်သင့်ပါတယ်တဲ့မိုင်လန် HIV စက်တက်စ်နဲ့စစ်ကြည့်လို့ရပါသလားတဲ့မိုင်လန် HIV စက်တက်စ်လို့မျိုးပေါ့နော်အလွယ်တကူစစ်လို့ရတဲ့ဟာတွေနဲ့ဒီ HIV ပိုးစစ်မယ်ဆိုလို့ရှိရင်ဘယ်အချိန်မှစစ်လို့ရလဲတဲ့ဘယ်အချိန်စစ်တာကအကောင်းဆုံးလဲတဲ့HIV ပိုးစစ်မယ်ဆိုလို့ရှိရင်နျူကလီးအက်ဆစ်တက်စ်လို့ခေါ်တယ်ပေါ့နော်အန်တီတီကိုတော့ဒီထိတွေ့ဆက်ဆံပြီး10ရက်နဲ့30ရက်အတွင်းမှစစ်ကြည့်လို့ရပါတယ်လက်ဒီမှာစစ်တယ်ပေါ့နော်အန်တီဂျင်အန်တီဘော်ဒီတက်စ်တွေကိုတော့ဒီထိတွေ့ဆက်ဆံပြီး80ရက်ကနေ40ရက်အတွင်းမှစစ်လို့ရပါတယ်ဒ
တယ်။နောက်ထပ်မေကွန်လေးတစ်ခုကဒါနောက်ဆုံးမေကွန်လေးပေါ့နော်။ HIV ပိုးရှိမရှိစစ်တာတစ်ချိန်စစ်ပြီးတော့နောက်ဘယ်ချိန်မှတဲ့စစ်သင့်ပါတလေတဲ့။ HIV ပိုးရှိမရှိစစ်တာကိုဒီ self test နဲ့စစ်လို့မလို့ပေါ့နော်။ positive ထွက်တယ်ဆိုလို့ရှိရင်ဒီဆေးရုံဆေးကန်းမှာထပ်မံပြီးတော့စစ်ဆေးသင့်ပါတယ်။တကယ်လို့ negative ထွက်တယ်ဆိုလို့ရှိရင်တော့နောက်3လမှပြန်ပြီးတော့စစ်ဆေးသင့်ပါတယ်။ကဲဒါလို့ဆိုလို့ရှိရင်တော့ Mylan HIV self test နဲ့ပတ်သက်ပြီးတော့ပြောသွားတာလေးတွေကိုနားထောင်ရင်းနဲ့လူသားအလုံးနဲ့သက်ဆိုင်တဲ့ HIV AIDS ရဲ့အကြောင်းလေးကိုပါတော်တော်များများသိသွားကြလိမ့်မယ်လို့ထင်ပါတယ်။ကိုပန်ဝင်းညင်ကိုလည်းပြန်လည်ဝေမျှဖို့ရအတွက်ဒီ post လေးကို share ပေးဖို့ရတောင်းဆိုချင်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်။